ဒီကနေ့ကတိုင်လုံးစာအတွက်13ရောက်စီးနိုင်မဲ့ passenger lift ကတော့၄စီးရှိပါတယ်။ cargo lift ကတော့၂စီးထားပေးထားပါတယ်ရှင်။အဲ့တော့lift တွေအရဆိုရင် Mitsubishi brand ထိပ်တန်းတက်လီကအမျိုးအစားကိုလည်းသုံးထားပေးထားဖြစ်ပါတယ်။lift တွေကိုမလိုအပ်တဲ့နေရာတွေသွားလို့မရအောင်ကက်အဆက်စနစ်ကိုအသုံးပြုထားပါတယ်။ပြီးတော့ဒီ resident သမားတွေအတွက် lift တွေကိုတသက် public shopping mall area တွေအတွက်ကိုလည်း lift ကိုတသက်တည်တံ့ခွဲထားပေးထားပါတယ်ရှင်။